1990ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်134ဦးပါရှင်နှင့် H.A. Hansen ဤစီရင်တုံး audio book ကိုထပ်တန်းရှိနေဦးအောင်ခိုင်ဦးထပ်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွတ်တော်ရှိနေဦးထင်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်သက်စနေလေးမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရမအထွေထွေလျှောက်လွှာတရားသူကြီးချုပ်ဒေါက်တာမမောင်နှင့်တရားသူကြီးဦးထွန်းတင်တို့ရှိတွင်ဥပါရှင်နှင့် H.A. Hansen 1960ခုနှစ်ငှားရမ်းကကြီးကျက်ရေးအဥပဒေပုံမှ17 1958ခုနှစ်တွင်ဆောက်လုပ်ခဲ့သည့်အဆောက်အဦသည်၎င်းအဥပဒေပုံမှ17ပါပြဋ္ဌာန်းချက်များနှင့်အကျုံးဝင်မဝင်တရားရုံးများသည်ဥပဒေကအထင်ရှားပြဋ္ဌာန်းထားသည်ကိုကျော်လွန်၍မရချေကျော်လွန်လျင်ဥပဒေပြုအာဏာကိုလွန်ရာရောက်သည့်ဆုံးဖြတ်ချက်1960ခုနှစ်ငှားရမ်းကကြီးကျက်ရေးအဥပဒေပုံမှ17ပါပြဋ္ဌာန်းချက်အရအဆိုမူငှားရမ်းကကြီးကျက်ရေးဝင်၌အခင်းဖြစ်ဥပဇာတွင်စီကံသတ်မှတ်ခဲ့သည့်1942ခုနှစ်ဇန်နဝါရီလ1ရက်နေ့မတိုင်မီကထိုပြုပြင်မှုမှစီမံထားရှိခဲ့ခြင်းမရှိမူငှားရမ်းခကြီးကျက်ရေးဝင်ကထိုပြုပြင်မှုများကိုအင်ရှင်ဖြစ်သူကရွက်ဆောင်ပေးရမည်ဟုအမိန့်ချမှတ်နိုင်ခွင့်ရှိမည်မဟုတ်ပေထပ်မံဆုံးဖြတ်ချက်တရားရုံးများသည်ဒီဇယ်ဥပဒေကိုလက်တွေ့အခြေအနေနှင့်ဆက်ဆက်၍ကျင့်သုံးရာတွင်မျှတချုံးမွေ့စေအောင်ဆောင်ရွက်ရသည်မှန်၏တို့ရာတွင်ဥပဒေကအထင်ရှားပြဋ္ဌာန်းထားသည်ကိုကျော်လွန်၍ကမရချေကျော်လွန်လျင်ဥပဒေပြုအာဏာကိုလွန်ရာရောက်သည့်အထင်ရှားရှိသောပြဋ္ဌာန်းချက်တစ်ရက်သည်လက်တွေ့အခြေအနေများနှင့်ကင်းလွတ်၍နေသည်ကိုတွေ့လျင်အစိုးရကသုံးသပ်၍လိုအပ်သောဥပဒေပြင်ဆင်ခြင်းကိုပြုလုပ်နိုင်ရန်ဥပဒေပြုအဖွဲ့သို့တင်ပြရန်သာရှိပေသည်တိုင်းပြည်ပြုလွှတ်တော်ပါလီမန်ကောရတာမညီလာခံမှတ်တမ်းအတွဲ17အစည်းအဝေးအမှတ်26စာမျက်နှာ1391ရည်ညွှန်းသည်ရှောက်ထားသူအတွက်တရားရုံးချုပ်ရှိနေမစ္စတာဂျဖာရှောက်ထားခံရသူ1အတွက်တရားရုံးချုပ်ရှိနေဦးတန်းတင်ရှောက်ထားခံရသူ2အတွက်ဆိုရတရားရုံးချုပ်ရှိနေကြီးဦးမျိုးထွန်းလင်းတရားသူကြီးဦးထွန်းတင်ရှောက်ထားသူဥပါရှင်မှာအခင်းဖြစ်နေသည့်ရန်ကုန်မြို့မောင်ထော်လေးလံအမှတ်184အဆောက်အဦကိုပိုင်ဆိုင်သူဖြစ်သည်ထိုအဆောက်အဦကို1958ခုနှစ်ကစလုပ်ခဲ့ကြောင်းမှာနှစ်ဦးနှစ်ဖက်အငြင်းမပွားပြီအဆောက်အဦ၏အခန်းအမှတ်1ကိုရှောက်ထားခံရသူ H.A. Hansen ဆိုသည်က1959ခုနှစ်မှစ၍ငှားရမ်းပြီးဝင်ရောက်နေထိုင်ခဲ့သည်ဆိုသည်ယခုအမှုစွဲနေစဉ် H.A. Hansen ကွယ်လွန်သောသဖြင့်မယီယံဘီဘီပါရှစ်ဦးတို့အား၎င်း၏တရားဝင်ကိုယ်စားအဖြစ်အမှုတွင်ထည့်သွင်းခဲ့ခြင်းဖြစ်ပေသည်အိမ်ငှားဖြစ်သူကမူလငှားရမ်းနေထိုင်ခဲ့စဉ်ကရင်ရှင်ဖြစ်သူကရေကိုပိုက်နှင့်တင်ပေးခဲ့တော်လဲအိမ်ငှားဖြစ်သူကအိမ်လာကလျှောက်ပေးရန်ငှားရမ်းကကြီးကျက်ရေးဝန်ထမ်းလျှောက်ထားသည့်အခါရင်ရှင်ကရေတင်ရသည့်အတွက်ဓမီမီတာခတိချတောင်းဆိုပြီးမပေးသဖြင့်1966ခုနှစ်စက်တင်ဘာလမှစ၍ရေတင်ပေးခြင်းကိုဖျက်တောက်လိုက်သည်ဆိုသည်ထိုအတွက်အိမ်ငှားဖြစ်သူကငှားရမ်းကကြီးကျက်ရေးအဥပဒေပုံမှန်17အရာငှားရမ်းကကြီးကျက်ရေးဝန်ထမ်းအေးအေးယူဆောင်ရွက်ပေးရန်လျှောက်ထားရာငှားရမ်းကကြီးကျက်ရေးဝင်က၎င်း၏ယုံအမှုအမှတ်1536အေမြင့်ဆောင်69တွင်အေးအေးယူဆောင်ရွက်ခဲ့ပေသည်အခင်းဖြစ်သည့်အဆောက်အဦ၏အခန်းအမှတ်3တွင်1960ခုနှစ်မှစ၍ဝင်ရောက်နေထိုင်ခဲ့သူအင်္ဂါဒေါ်သန်းသန်းကလည်းအင်းရှင်ကမူလကရေပေးနေသည်ကို1966ခုနှစ်စက်တင်ဘာလတွင်ရက်ဆဲလိုက်သည့်အတွက်ငှားရမ်းခကြီးကျက်ရေးဝန်ထမ်းအလားတူပုံမှန်17အရာလျှောက်ထားခဲ့ရာငှားရမ်းခကြီးကျက်ရေးဝင်က၎င်း၏ယုံအမှုအမှတ်841ရေမြင့်ဆောင်68တွင်အေးအေးယူဆောင်ရွက်ခဲ့ပေသည်ထိုအမှုနှုတ်မှုစလုံးနှင့်ပတ်သက်၍လိုအပ်သည့်သက်သေခံချက်များရယူပြီးနှစ်ဦးနှစ်ဖက်ရှိနေကြီးများအားကြားနာ၍ငှားရမ်းခကြီးကျက်ရေးဝင်ကအမှုနှုတ်မှုစလုံးတွင်ပင်1968ခုနှစ်ဒီဇင်ဘာလ23ရက်နေ့စွဲပါနေ့စဉ်မှတ်တမ်းအရအောက်ပါအမိန့်ကိုချမှတ်ပေးလိုက်လေသည်အမိန့်အင်းရှင်ကအိမ်ငှားလျှောက်ထားသူငှားရမ်းနေသည့်နေ့မှစ၍ရေပေးတဲ့ကဲ့သို့1969ခုနှစ်ဇန်နဝါရီလ23ရက်နေ့မတိုင်မီပြန်လည်ပေးရမည်ကွက်ခဲလျင်အိမ်ငှားကရေးသွဲရန်ကုန်ကျစရိတ်တင်ပြရမည်အကယ်၍ရေးဆုပ်ဆက်အသုံးပြုရန်လိုအပ်လျင်အိမ်ငှားကကုန်ကျခံရမည်ကြံရေးသွဲမှုလိုအပ်သည့်ကိစ္စအဝအဝကိုအင်းရှင်တို့ပေးရန်ရှိသောအိမ်လာကမှကုနေခွင့်ပြုရမည်ဖြစ်ကြောင်းအမိန့်ချမှတ်လိုက်သည်
ရှောက်သူကငှားရမ်းကကြီးကြပ်ရေးဝင်သည်ထိုကဲ့သို့ချမှတ်ပေးခဲ့သည့်အမိန့်မှာငှားရမ်းကကြီးကြပ်ရေးအုပ်ဒေပုံမှန်စတင်အရ၎င်းတွင်အခွင့်အာဏာမရှိဘဲချမှတ်ခဲ့သည့်အမိန့်တရက်သာဖြစ်၍ဤရုံးမှအမှုခေါ်စာကျွန်းတော်အမိန့်ဖြင့်ပယ်ဖြတ်ပေးရန်ယခုအမှုတွင်ရှောက်ထားခဲ့ပြီးအခမ်းအနားတုံးနှင့်ပတ်သက်၍ဆက်စပ်နေသည့်ဤရုံးတရက်မှထွေထွေအမှုအမှတ်ရှေ့မြင်ဆောင်66ကိုရှောက်
ပြီးအကြောင်းချင်းရများတူညီနေသဖြင့်ယခုအမှုတွင်ချမှတ်မိအမိန့်မှာဆက်ဆက်နေသည့်အမှုအမှတ်169အတွက်ပါကျုံးဝင်ပေသည်။ ယခုရှောက်လာနှစ်ပတ်သက်၍ရှောက်သူဤရှိနေကြီးက1960ခုနှစ်ငှားရမ်းကကြီးကြပ်ရေးအုပ်ဒေပုံမှန်တစ်ဆယ်ကကြီးယခု1960ခုနှစ်ငှားရမ်းကကြီးကြပ်ရေးအုပ်ဒေ11တို့မှတူတူပင်ဖြစ်ပြီးထိုပုံမှန်၌အောက်ပါတိုင်ပြဆိုထားလေသည်။ 17.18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 .
ှိရန်လိုအပ်သည်ဟုမိမိထင်မြင်သဘောရရှိသောပြုပြင်မှုတရက်ရက်သူတိမဟုတ်အရက်ရက်ပြုလုပ်စီရန်သော၎င်းရေသူတိမဟုတ်လျှက်စစ်တအားပေးသွင်းမှုမှစ၍ရေပြွန်နှင့်မိလာပြွန်များပြုပြင်ထားရှိမှုအတွက်လိုအပ်သောစီမံချက်များပြုလုပ်ပါကထို့သို့သောရေသူတိမဟုတ်လျှက်စစ်တအားကိုရနိုင်၍ရေပြွန်နှင့်မိလာပြွန်များကိုအသုံးပြုနိုင်မည်ဟုမိမိကျေနပ်လျင်ထိုစီမံချက်များကိုပြုလုပ်စီရန်သော၎င်းစစ်ဆိုရမည်တို့ရတွင်အဆိုပါရေသူတိမဟုတ်လျှက်စစ်တအားပေးသွင်းမှုကိုသော၎င်းအဆိုပါရေပြွန်နှင့်မိလာပြွန်ကိုသော၎င်း1941ခုနှစ်ဇန်နဝါရီလ1ရက်နေ့မတိုင်မီကစီမံထားရှိခဲ့ပြီးဖြစ်စေရမည်ထို့အတွက်ရှောက်တူဤရှင်းလေးကြီးကအခင်းဖြစ်အဆောက်အဦမှ1958ခုနှစ်တွင်ဆောက်လုပ်ခဲ့သည့်အဆောက်အဦဖြစ်ကြောင်းအငြင်းမပွားခဲ့ပေထို့ဥပစာမှာငှားရမ်းကကြီးကြပ်ရေးအဥပဒေပုံမှန်17သို့အကျုံးဝင်မည်မဟုတ်ပါ1942ခုနှစ်ဇန်နဝါရီလ1ရက်နေ့မတိုင်မီကတည်ရှိသည့်ဥပစာများ၌ထိုစီမံချက်များထားရှိခဲ့မှသာငှားရမ်းခကြီးကြပ်ရေးဝန်သည်ပုံမှန်17အပိုက်300အင်ရှင်အားပြုလုပ်စီရန်အမိန့်ချမှတ်ခွင့်ရှိမည်ဖြစ်ပါသည်ထို့ကြောင့်ယခုအမှုနှင့်ပတ်သက်၍ငှားရမ်းကအကြီးကျယ်ရေးဝန်က1968ခုနှစ်ဒီဇင်ဘာလ23ရက်နေ့တွင်ချမှတ်ခဲ့သည့်အမိန့်မှာ၎င်းတွင်အခွင့်အာဏာမရှိဘဲချမှတ်ခဲ့သည့်အမိန့်တစ်ရပ်ဖြစ်ကြောင်းအပေါ်ယံကြောကြည့်ခြင်းအပြင်ပေါ်လွင်နေပါသဖြင့်ထိုအမိန့်ကိုအမှုခေါ်စာကျင်တော်အမိန့်ဖြင့်ပယ်ဖျက်သင့်ကြောင်းတင်ပြလေသည်ပထမရှောက်ခံရသူအင်္ဂါများအတွက်လိုက်ပါဆောင်ရွက်သည့်ရှေ့နေကြီးကမူမူလအင်္ဂါစဉ်ကပင်အင်ရှင်ကရေပင်းရန်သဘောတူသည့်အတိုင်းလာကများပေး၍နေထိုင်ခဲ့ပါသည်ထို့နောက်အင်္ဂါကအင်္ဂလကရှော့ပေါ်ရန်ရှောက်ထားသည့်အခါမှအင်ရှင်ကရေတင်ရသည့်ဓာတ်မီးကြခတီးကြပေးရမည်ဆိုပြီးရေကိုဖြတ်တောက်လိုက်ခြင်းဖြစ်သောကြောင့်အင်ရှင်၏ပြုမူချက်မှာတရားမျှတခြင်းမရှိတစ်ဖက်စီနင်းဖြစ်နေသဖြင့်ငှားရမ်းကကြီးကြပ်ရေးဝန်ကမိမိ၏စင်ကျင်တုံတရားအရာအင်ရှင်သည်ထိုခွင့်ရေးကိုပေးသင့်သည်ဟုယူဆပြီးချမှတ်ပေးခဲ့သည့်အမိန့်မှာလျော်ကန်တင့်မြတ်သည့်အမိန့်တရားမဟုတ်ပါဟုမိသူမှယူဆနိုင်ရန်မရှိသဖြင့်အမှုခေါ်စာရှင်တော်အမိန့်ဖြင့်ပယ်ဖျက်ရန်မသင့်ဟုတင်ပြလာသည်ငါယံခကြီးကြပ်ရေးဝန်အတွက်လိုက်ပါဆောင်ရသည့်အစိုးရရှိနေကြီးဦးမျိုးထိုးလင်းကအင်ငါကကြီးကြပ်ရေးအဥပဒေပုံမှန်17တွင်1942ခုနှစ်ဇန်နဝါရီလ1ရက်နေ့မတိုင်မီကစီမံထားရှိခဲ့ပြီးဖြစ်စေရမည်ဆိုသည့်စည်းကမ်းချက်ကိုထည့်သွင်းခဲ့ခြင်းမှာဒုတိယကမ္ဘာစစ်ကြီးဖြစ်ပြီးသည့်နောက်အင်ရှင်များသည်ငှားစားသည့်အင်ကန်းအတွက်ရှိသည့်စီမံချက်များဆောင်ရွက်ပေးနိုင်ခြင်းမရှိသောကြောင့်စစ်မဖြစ်မီကာလအပေါ်မူတည်ပြီး1942ခုနှစ်ဇန်နဝါရီလ1ရက်နေ့တွင်သတ်မှတ်ခဲ့ခြင်းဖြစ်သည်ဟုတွေးရှိရပေသည်မည်သို့ပင်ဖြစ်စေခင်ဖြစ်သည့်အဆောက်အဦမှာ1958ခုနှစ်မှဆောက်လုပ်ခဲ့သည့်အဆောက်အဦဖြစ်တော်လဲအင်ရှင်ကမူလကရေးပေးခဲ့ကြောင်းထင်ရှားနေသဖြင့်ထိုအခွင့်အရေးကိုဆက်လက်ပေးသင့်သည်ဟုငှားရမ်းခကြီးကြပ်ရေးဝန်ကတွေးရှိဆုံးဖြတ်ခဲ့ခြင်းမှာဥပဒေလိုအပ်ချက်နှင့်ကိုက်ညီခြင်းမရှိတော်လဲတရားမျှတသည့်အမိန့်တရမဟုတ်ကြောင်းမဆိုနိုင်ပါဟုပြဆိုလေသည်ထို့ကြောင့်
ယခုလျှောက်လာနှင့်ပတ်သက်၍သက်ဆိုင်သည့်1960ခုနှစ်ငှားရမ်းခကြီးကြပ်ရေးအဥပဒေပုံမှန်11တွင်စီမံသတ်မှတ်ပေးထားသည်1942ခုနှစ်ဇန်နဝါရီလ1ရက်နေ့မတိုင်မီကစီမံထားရှိခဲ့ပြီးဖြစ်စေရမည်ဆိုသည့်ပြုပြင်မှုနှင့်ပတ်သက်၍သာငှားရမ်းခကြီးကြပ်ရေးဝင်ကအမိန့်ချမှတ်ရန်အခွင့်အာဏာရှိပေမည်ဟုရေးသားထည့်သွင်းခဲ့ခြင်းမှာမည်သည့်ရည်ရွယ်ချက်နှင့်ထည့်သွင်းခဲ့ကြောင်းတိုင်းပြည်ပြုလွှတ်တော်ပါလီမန့်၏1950ခုနှစ်အောက်တိုဘာလ2ရက်နေ့စွဲပါသက်ဆိုင်သည့်အစည်းအဝေးမှတ်တမ်းကိုလေ့လာခဲ့ပါသည်ထိုအစည်းအဝေးမှတ်တမ်း၌ဗန္ဓာရေးနှင့်အခွန်တော်ဌာနဝန်ကြီးက1950ပြည့်နှစ်အိမ်ငှားမြေငှားကြီးကြပ်ရေးပြင်ဆင်ချက်အဥပဒေကြောင့်ကိုတင်သွားဆွေးနွေးရာ၌ယခင်1948ခုနှစ်ငှားရမ်းခကြီးကြပ်ရေးအဥပဒေပုံမှန်10ကကြီးနှင့်ပတ်သက်၍အောက်ပါအတိုင်းဖော်ပြထားသည်ကိုတွေ့ရှိရလေသည်ဥပဒေပုံမှန်10ကကြီးမှာယခုလက်ရှိဥပဒေအရဆိုလျှင်အိမ်ငှားကလျှောက်ထားသည့်အခါမှာအိမ်ရှင်ကအိမ်ကိုပြင်ဆင်ပေးဖို့တာဝန်ရှိပါတယ်။ဒီတော့ပြင်ဆင်ပေးဖို့တာဝန်တွေကဘာတွေလဲဆိုရင်ရေပိုက်များကိုဆက်သွယ်ပေးဖို့မိလာပြင်းမှတက်ပေးဖို့ဓာမီကျိုးများဆက်သွယ်ပေးဖို့ဆိုတဲ့တာဝန်တွေဖြစ်ပါတယ်။ဆင်းမဖြစ်မီကဒီလိုတက်ဆင်မီမရှိတဲ့အိမ်တွေမှာယခုအခါမှာတက်ဆင်ပေးရမည်ဆိုရင်အိမ်ရှင်တွေရဲ့တာဝန်ဟာအတော်ပဲကြီးပြီးအခက်ခဲနဲ့အများကြီးတွေ့ရပါလိမ့်မည်။ဒါကြောင့်မို့10ကကြီးမှာ1942ခုနှစ်မတိုင်မီကဒီလိုတက်ဆင်မီမရှိတဲ့အိမ်တွေရဲ့အိမ်ရှင်များကိုတာဝန်မရှိစေရဘူးဆိုပြီးပြင်ဆင်ထားရခြင်းဖြစ်ပါတယ်။1ထပ်ပါခွန်တော်ဌာနဝန်ကြီး၏တင်ပြချက်ကိုအများသဘောတူညီအတည်ပြုပြီး1942ခုနှစ်ဇန်နဝါရီလ1ရက်နေ့ဆိုသည့်အစည်းအဝေးကိုထည့်သွင်းခဲ့ကြောင်းတွေ့ရှိရလေသည်တို့ဖြစ်ရာယင်းပုံမှန်10ကကြီယခု1960ခုနှစ်ဥပဒေပုံမှန်11ပါပြဋ္ဌာန်းချက်အရာဆိုမူငှားရမ်းကကြီးကြပ်ရေးဝန်၌အခင်းဖြစ်ဥပစာတွင်စီကံသတ်မှတ်ခဲ့သည့်1942ခုနှစ်ဇန်နဝါရီလ1ရက်နေ့မတိုင်မီကထိုပြုပြင်မှုမှာစီမံထားရှိခဲ့ခြင်းမရှိဘူး။ငှားရမ်းကကြီးကြပ်ရေးဝန်ကထိုပြုပြင်မှုများကိုအင်းရှင်ဖြစ်သူကရက်ဆောင်ပေးရမည်ဟုအမိန့်ချမှတ်နိုင်ခွင့်ရှိမည်မဟုတ်ပေ။အခင်းဖြစ်အဆောက်အဦမှာ1958ခုနှစ်ကဆောက်လုပ်ခဲ့သည့်အဆောက်အဦဖြစ်ကြောင်းအငြင်းမပွားရကထိုအဆောက်အဦနှင့်ပတ်သက်၍ပုံမှန်11ပါပြဋ္ဌာန်းချက်များသည့်အကျုံးဝင့်မည်မဟုတ်သဖြင့်ငှားရမ်းခကြီးကြပ်ရေးဝန်ကယင်းအဆောက်အဦရှိအခန်းအမှတ်1နှင့်3များအတွက်1968ခုနှစ်ဒီဇင်ဘာလ23ရက်နေ့နေ့ဆက်ပါနေ့စဉ်အမှတ်တမ်းအမိန့်အရချမှတ်ပေးခဲ့သည့်အမိန့်များသည့်ပုံမှန်11တွင်အတိအလင်းပြဋ္ဌာန်းသတ်မှတ်ထားသောနေ့ရက်သတ်မှတ်ချက်နှင့်ဆန့်ကျင်ကြောင်းထင်ရှားနေပေသည်သက်ဆိုင်သောအဆောက်အဦတွင်ရေသို့မဟုတ်လျှက်စစ်တပ်အားရေပြွန်သို့မဟုတ်မိလာပြွန်များကိုပေးသွင်းတက်ဆင်ထားရှိရန်တာဝန်သည်1942ခုနှစ်ဇန်နဝါရီလ1ရက်နေ့မတိုင်မီကစီမံထားရှိခဲ့ပြီးမှသာအင်ရှင်အပေါ်ကျရောက်သည်ကျင်းသို့နေ့ရက်ကန့်သက်သတ်မှတ်ခြင်းကို1950ခုနှစ်ပြင်ဆင်ချက်ဥပဒေဖြင့်အတိအလင်းပြုလုပ်ခဲ့သည်သာမက1960ခုနှစ်တွင်ဥပဒေတစ်ရက်လုံးကိုပြန်လည်ပြဋ္ဌာန်းရာ၌လည်းယင်းနေ့ကိုပဲပုံမှန်11တွင်ဖော်ပြထားပြန်သည်ထို့ကြောင့်ယင်းနေ့ရက်သည်ဥပဒေပြုအဖွဲ့အစည်းကအထင်ရှားပြုလုပ်ထားသောဥပဒေအာဏာသိမ်းသက်ဝင်နေသောသတ်မှတ်ချက်ဖြစ်သည်တရားရုံးများသည်ဒီဇင်ဥပဒေကိုလက်တွေ့ချိန်နှင့်ဆက်ဆက်၍ကျင့်သုံးရာတွင်ပြတ်တချုံးမွေ့စေအောင်ဆောင်ရွက်ရသည်မှန်၏တို့ရာတွင်ဥပဒေကအထင်ရှားပြဋ္ဌာန်းထားသည်ကိုကျော်လွန်ရေးကမရချေကျော်လွန်လျင်ဥပဒေပြုအာဏာကိုလွန်ရာရောက်သည်အထင်ရှားရှိသောဥပဒေပြဋ္ဌာန်းချက်ရက်သည်လက်တွေ့အခြေအနေများနှင့်ကင်းလွတ်၍နေသည်ကိုတွေ့လျင်အစိုးရကသုံးသပ်၍လိုအပ်သောဥပဒေပြင်ဆင်ခြင်းကိုပြုလုပ်နိုင်ရန်ဥပဒေပြုအဖွဲ့သို့တင်ပြရန်သာရှိပေသည်ဤလျှောက်လာပါကိစ္စတွင်လည်းလျှောက်ထားသူဤရှေ့နေကြီးကအင်းရှင်တွင်အင်္ဂလကလျှောက်၍ရသည့်အပြင်ရေတင်သည့်မိသားကကိုပါကြားခံရမည်ဆိုပါကမမျှမတဖြစ်၍သာလျှောက်ရပါသည်အင်္ဂါများနှင့်မျှတအောင်ညှိနှိုင်းဆောင်ရွက်ရန်အသည့်ရှိပါသည်ဟုတင်ပြသည်အထက်ပါကြောင့်တို့ကြောင့်စာချွန်တော်လျှောက်လာများပေါ်ပေါက်လာရသောလက်ထောက်ငှားရမ်းကကြီးကြပ်ရေးဝန်၏အမိန့်များသည်ဥပဒေနှင့်ဆန့်ကျင်သည့်ဖြင့်ရင်းမိတ်များကိုပယ်ဖျက်လိုက်သည်အမှုသည်များသည့်မိမိတို့စရိတ်ကိုမိမိတို့ကြားခံကြရမည်